Rappers get ignored, me I'm who they checking for. Hello me mingla ba SM Technical Channel ya ni pyan le chu su lai ba de pya. ဒီနေ့တခါကျွန်တော်ပြန်လည်မျှဟုတ်ပြီးမယ်အကြောင်းအရာလေးကတော့ဘောနော်ကျွန်တော်တို့ဒီနားမလဲတဲ့ဘာသာစကားတွေကိုကျွန်တော်တို့မြန်မာကျွန်တော်တို့နားလဲတဲ့မြန်မာဘာသာအဖြစ်တို့ဘယ်လိုပြောင်းရမလဲ Okay ပြောင်းမှဆိုရင်တော့လွယ်ပါတယ် The Google Translate ဆိုတဲ့ဒီ application လေးကိုတော့လူတိုင်းနှိပါတိကြမယ်လို့ထင်ပါတယ်ဗျအဲ့ဒီမှာဆိုရင်တော့ကျွန်တော်တို့ဒီ application နဲ့ဝင်ပြီးနေဘောနော်ကျွန်တော်တို့လိုချင်တဲ့စာလုံးကိုဒီနေရာမှာရိုက်မယ်ဥပမာကျွန်တော်စာပြီးပြီလားဘောနော်sorry okay စာပြပြလာဆိုပြီးကျွန်တော်ရိုက်လိုက်တယ်ဗောနော်ကျွန်တော်တို့ကမြန်ဒီကနေအင်္ဂလိပ်ကိုကျွန်တော်တို့ပြောင်းမယ်ဆိုရင် have you eaten ဗောနော်ဒီကောင်လေးဗောနော်ဒါတော့အင်္ဂလိပ်လိုပြောင်းတယ်ဒါတော့ကျွန်တော်တို့လွယ်ပါတယ်မတိတဲ့တလုံးချင်းစီကိုကျွန်တော်တို့ translate လုပ်မယ်ဆိုရင်လွယ်ပါတယ်ဥပမာဗျာဒါမျိုးစာရွက်တွေဆိုရင်ဗောနော်ကျွန်တော်ပြအောင်မယ်ဒါမျိုးပေါ်တော့တမျက်နှာအပြည့်လုံးကျွန်တော်တို့ဒီစာရွက်တစ်ရွက်လုံးကျွန်တော်တို့ translate လုပ်ချင်တယ်အဲ့ဒါမျိုးလုပ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ application နဲ့လုပ်မှဆိုရင်ကျွန်တော်တို့ဒီစာတွေအများကြီးရိုက်နေရမယ်ဗျအဲ့ဒီအတွက်ပေါ့နော်အကောင်းဆုံးနည်းလမ်းလေးကတော့ကျွန်တော်တို့ဒီ Google Go ဆိုတဲ့ဒီ application နဲ့ကျွန်တော်တို့ဒီ translate လုပ်မှဆိုရင်တမျက်နှာလုံးကိုသူက translate လုပ်ပေးတယ်ကျွန်တော်တို့ဒီတစ်လုံးမှရိုက်စရာမလိုပါဘူးဗျokay ဒါဒီ application လေးကိုကျွန်တော်တို့ play store ကနေလွယ်လွယ်ကူကူ download ရပါတယ်ဗျ download မယ်ဆိုရင်တော့ goo gle go ပေါ့နော် google go ဆိုပြီးရိုက်ရှာလိုက်မယ်ပြီးရင်ဒီ application လေးကိုကျွန်တော် download လိုက်ပေါ့နော်ကျွန်တော်မှာတော့ download မလို့ကျွန်တော်မှာတော့ open လို့ပေါ်နေတာပေါ့ open ဆိုရင်တော့ကျွန်တော်တို့ဒီ application လေးတွေကို download ပြီးဆိုရင်တော့တစ်ချက်လောက်ဝင်ပြီးပေါ့နော်ဒီစစဝင်ခြင်းမှာကျွန်တော်မှာတော့ဝင်ပြီးသားမလို့တမ်းပြီးဒီနေရာပေါ်တာပေါ့နော်ဒီနေရာမှာကျွန်တော်တို့မဝင်ရတည်းပဲဒူတွေဆိုရင်เนาะကျွန်တော်တို့အကောက်ချက်ရပါတယ်ကျွန်တော်တို့ Gmail အကောက်တကောက်အကောက်နဲ့ကျွန်တော်တို့ချိန်ပြီးလိုက်ရုံပဲပြီးရင်ကျွန်တော်တို့ဝင်လိုက်တာနဲ့ဒီနေရာရောက်လာပါမယ်ဗျ Okay ဒီနေရာရောက်လာပြီဆိုရင်เนาะကျွန်တော်တို့တွေရိုက်ပြီးနဲ့ကျွန်တော်တို့တွေရှာတရားမလို့ပါဘူးဥပမာကျွန်တော်တို့ translate လုပ်မယ်ဆိုရင်တမျက်နှာလုံး translate လုပ်မယ်ဆိုရင်ကျွန်တော်တို့တွေဒီမှာဘောနော်ဒီအောက်ဆုံးမှာတွေ့လာမတည်ဘူးဗျဒါပေမဲ့ကျွန်တော်မှာနည်းနည်းကွဲနေတယ်ဗျမပေါ်ဘူးဘောနော်အဲ့နေရာမှာကင်မရာရုပ်လေးရှိတယ်ဗျကင်မရာဘောနော်အဲ့နေရာလေးရှိတယ်အဲ့နေရာလေးကိုကျွန်တော်တို့တစ်ချက်လောက်နှက်ဗျအဲ့ဒီကင်မရာရုပ်လေးကိုကျွန်တော်တို့တစ်ချက်လောက်နှက်ရမယ် Okay ကျွန်တော်ကင်မရာလေးကိုတစ်ချက်လောက်နှိပ်လိုက်မယ်ဗျဒါအတော့ကျွန်တော်ကင်မရာလေးကိုလက်လီနဲ့အုပ်ထားတာဘောနော်Okay ကျွန်တော်တို့မှာ screen shot လေးရှိတယ်ဆိုရင် screen shot လေးကိုယူလို့ရပါတယ်ကျွန်တော် screen shot မယူဘူးကျွန်တော်တို့ data ရိုက်ကျွန်တော်တို့ translate လုပ်မှာဆိုရင်ဥပမာကျွန်တော်တို့မှာစာအုပ်တအုပ်ရှိတယ်ပေါ့အဲ့စာအုပ်လေးကိုကျွန်တော်တို့ဒီကောင်လေးနဲ့ဓာတ်ပုံလေးရိုက်ပြီးလိုက်ယူမယ်ဗျဓာတ်ပုံလေးရိုက်လိုက်တယ်ဆိုတာနဲ့သူက auto translate လုပ်ပြီးလိမ့်မယ် Okay ကျွန်တော်ကတော့ဓာတ်ပုံရိုက်ပြီးမလုပ်ပြတော့ဘူးဗျကျွန်တော်ကတော့ကျွန်တော်ဓာတ်ပုံလေးကိုယူပြီးနဲ့ကျွန်တော်လုပ်ပြမယ်Okay ကျွန်တော်တို့မှာရှိတဲ့ဓာတ်ပုံလေးကိုပေါ့ယူပြီးနဲ့ကျွန်တော် translate လုပ်ချင်တယ်ဆိုရင်ဒီအပေါ်ဆုံးညာဘက်တောက်နာလေးမှာကျွန်တော်တို့ဒီ gallery ပုံစံလေးပေါ့နော်အဲကောင်လေးကိုတစ်ချက်လောက်နှိပ်မယ် Okay နှိပ်လိုက်လို့ရှိရင်ဒီမှာပေါ့နော်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ gallery ပေါ့နော် gallery ထဲကနေကျွန်တော်ဓာတ်ပုံတစ်ပုံယူရမယ်အဲဓာတ်ပုံတွေကကျွန်တော်တို့ဒီမှာ screen shot လေးယူထားတယ်ပေါ့နော်ဒီ screen shot လေးကိုကျွန်တော်တို့နှိပ်လိုက်မယ်။ Okay နှိပ်လိုက်ရင်ဒီကတော့ဒါမျိုးဓာတ်ရိုက်ဖြစ်သွားလိမ့်မယ်ဗျ။ဖြစ်သွားလို့ရှိရင်ကျွန်တော်တို့တွေကမြန်မာဘာသာကိုပြောင်းမှဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒီအပေါ်ဆုံးညာဘက်တောင်းတာလေးကအဆက်34ကိုတစ်ချက်လောက်ထပ်နှိပ်မယ်ဗျ။ဒီမှာပေါ့နော်။အဲ့ဒီအဆက်34ကိုကျွန်တော်တို့တစ်ချက်လောက်ထပ်နှိပ်မယ်။ Okay နှိပ်ပြီးသွားလို့ရှိရင်ဒီညမှာကျွန်တော်တို့ chain language ဆိုတာလေးထပ်နှိပ်မယ်ဗျ။ဒီမှာပေါ့နော်။ chain language အဲ့ညာလေးကိုထပ်နှိပ်မယ်။ကျွန်တော်နှိပ်ပြီးရင်ကျွန်တော်မြန်မာဘာသာကိုပေါ့နော်ဥပမာကျွန်တော်ကတော့ထားတာပြီးတာပေါ့နော် Burmese မြန်မာဆိုတာလေးကိုနှိပ်မယ်ပြီးတော့ရင်ကျွန်တော်တို့ဒီနေရာမှာ translate ဆိုတာလေးကိုထပ်နှိပ်မှာပေါ့နော်ဒီ translate ဆိုတာလေးကိုနှိပ်မယ် Okay ဒါဆိုရင်တော့ तू ကတော့ဒီမှာတေချာစွာ तू ကတော့မြန်မာဘာသာကိုပြောင်းပြလိုက်ပြီပေါ့နော်ဒါပေမဲ့အတိအကျကြီးမှန်လားဆိုရင်တော့ကျွန်တော်တော့မထင်ဘူးပြမှန်မယ်လို့ဘာဖြစ်လို့လဲဆိုရင်တော့အင်္ဂလိပ်စာတော့တိတဲ့အတိုင်းပဲဗောနော်သူကကြတော့အဓိပ္ပာယ်ကိုအမျိုးမျိုးယူလို့ရနေတာဟုတ်အဲ့တော့ဗောနော်ဒ
ဒီမှာဘောနော်တေးချဆိုပြန်လို့ရတယ်အတေးချမှတ်မယ်ဆိုတာကတော့မှန်တာတော့မှန်တယ်ဒါပေမဲ့စကလုံးဥပမာနည်းနည်းတော့ကွဲပြားတာဘောနော်စင်တော့ပြည်တယ်ဗျဒီ application တော့ရပါတယ်။ Okay, ဒီ video လေးကတော့ဒီလောက်ပါပဲဗျာ။ကျွန်တော်ပြောပြတဲ့အကြောင်းအရာတွေတေချာစွာနားလည်မယ်လို့ထင်ပါတယ်ဗျာ။ဟိုနောက်ထပ် video မှာပြန်ဆုံကြမယ်ဗျာ။